29ရက်ဆယ်လ2020တခုတောက်ကြနေ့ကျေးဇူးတော်ပေါင်းကိုရေးတွက်လျက်မဟာကရုဏာရှင်ရဲ့ခြေတော်ရင်ကိုအတူတကွတိုးဝင်ချင်ကြကြရအောင်။ဘုရေစုဖျားကိုရောကိုရာအလုံးတို့ထက်ချစ်ခင်မြတ်နိုးခြင်းရှိပါသည်။ကိုရောကိုဒီခိုက်ပြမမိသည့်အတွက်ဆင်းရဲလုံးခြင်းမဲ့နောင်တရရလျက်ရှိပါသည်။ကိုရောထာမဘေသောခါမြတ်ထွက်ခွာသွားရန်အခွင့်ပြုတော်မူပါနေ။ ကိုယ်တော်ကိုယ်ဆင်မြတ်ချစ်မြတ်နိုးနိုင်ရန်တပည့်တော်တို့ကိုကြီးစုတော်များပြီးတော်မူ၍ကိုယ်တော်အလိုရှိတဲ့ကဲ့သို့တပည့်တော်တို့ကိုပြုတော်မူပါစစ်မှန်ဆုံးလင်းသောနောင်တနှလုံးသားကိုကိုယ်တော်ထံမှတပည့်တော်တို့တောင်းခံကြပါသည်ကိုယ်တော်ရှင်ချစ်ခြင်းမေတ္တာစီစဉ်မှုကိုတားဆီးပိတ်ဆို့သည့်အခြေအနေအမျိုးမျိုးတို့တပည့်တော်တို့အားဖော်ပြပါအသက်ရှင်ခြင်းကိုရွေးချယ်ရန်ပြက်ကွက်ပြီး အမှားလမ်းသို့လျှောက်လမ်းမိသောအကျဉ်းအလုံးတွေတပည့်တော်တို့ကြီးစွာသောကြည်ကွယ်ဝမ်းနည်းမှုရှိပါသည်။တန်ရှင်းစင်ကြခြင်းပါရမီကိုဆန့်ကျင်သည့်အပြည့်များအတွက်တပည့်တော်တို့အားခွင့်လွှတ်ခြင်းကိုတောင်းခံပါသည်။ဤလုံဆောင်မှုများအလုံးမှပယ်ခွာ၍ကိုရောထံသို့တပည့်တော်တို့အလှည့်လာကြပါသည်။မိမိစိတ်အလိုကိုလိုက်၍ဆွဲလန်းတက်မဲ့ခဲ့သောအပြုအမူတလိစီရမြအလုံးတွေတပည့်တော်တို့နောင်တဆွဲပါသည်။ အခြားသူများကိုထိခိုက်ပြမာခဲ့မိသည့်အတွက်လည်းတပည့်တော်တို့ဝမ်းနည်းပါသည်။ခိုးယူမိခြင်းများ၊လိမ်လည်လှည့်ပြားခြင်းများ၊မကောင်းပြောခြင်းများ၊မူသားပြောခဲ့ခြင်းများ၊လှည့်ပြားခဲ့ခြင်းများတို့လည်းတပည့်တော်တို့ဝမ်းနည်းပါသည်။သူတို့ဘာကိုချီးမွမ်းရန်ပြက်ကွက်ခြင်း၊ဘေးဖယ်ထားခြင်း၊အေးဆက်ဆက်အသက်မဲ့သောအသွင်ဆောင်ခဲ့ခြင်း၊မေတ္တာမဲ့ခြင်း၊စာနာမှုကင်းမဲ့ခြင်း၊မနာလိုမှု၊မုန်းတီးမ
Mietago topo biaya, now nimu miadwe, divido do, nam. Roshini tayu nika sido muba, yomji jin, yolin jin, chilim yajin, diudo. Christian lo idila paramirugo, gamozo, chinjan, juza, ato nayu, groshini tayu, nisa sido muba, wopa. Gruna shin, yezu tan, sudam yada, yezu maria suze. Tino doan yin, the shingo, bidana rumba. Yezu Maria Suze. O Yezu, Pamomiani Gamiago, Pamia Seromuba, Ami Mero, Nadamiro, the Yatmani Nine Tangi, Taukemia bin Salvedo, Piale Pimihu, Mero Tinsha Piasinga, Amishi the Ghetto, Piale Seromuba, O Apatan Suze, Nadamiro Nisinimia, when ye tread, you can look Shamumiago. O Gruna Shin Yezu, Grotayanama Faustina, and Yenikatayam Sing, Groy the Nanchin Pono, Gumpu Chesuetado, Enan Sugulagao, Yugulagao, and Yema Genosemihu,
ကရုဏာရှင်ယေရှုတပည့်တော်ရုတ်ရှင်ကရုဏာရှင်ယေရှုတပည့်တော်ရုတ်ဒီကိုရောဤပုံတော်အားဂုံပြုလွင့်ခြင်းချပါသည်ကရုဏာရှင်ယေရှုကေမတနာရုံပါယဟန္တာမှာဖောစတီနာဤယူပါယုံဤကဘာလူသားတို့အားသင်္ခါစီရင်ခြင်းကရောက်လာတော့ကောင်းကင်တမန်တော်အားတနာရုံပါမိကြောင်းတောင်းပန်တော်လေကောင်းကင်တမန်မှာလျှော့ပေးခဲ့ခြင်းရှိပါ ကိုယ်တော်ကြိုင်တင်ချပေးတော်တနာချင်းကရုဏာစေဂရီအဖြစ်တရားမြတ်သောတန်ခတ်ခြင်းကိုဆက်လက်ဆောင်ရွက်မိအဖခင်တော်မှာဆေလွတ်တော်ကောင်းကင်တမန်မေလီအာယိကုန်ခန့်ခြင်းတို့ရောက်ရပါသည်။အိုသခင်သာသမီတို့သည်ခုပင်တနာချင်းကရုဏာစေဂရီအယုဆိုပါမည်ကျွန်တော်တို့ရဲ့ယန္တုများအားစွမ်းရင်ကုန်ခန့်စေတော်မူပါ ကိုယ်တော်၏မြတ်လာတော်သွေးတော်အဖြစ်လွှမ်းခြုံကာကွယ်တော်မူပါယဟန္တာမှာဖောစတီနာကျွန်တော်တို့ဘုံကဆုတောင်းပေးတော်မူပါဝိညာဉ်များအတွက်ဆုတောင်းမြတ်တာအိုသခင်ဖရာကိုယ်တော်၏တရားမြတ်သည့်တော်ချစ်ခြင်းမြတ်သာဖြင့်အပြစ်သည်အလုံးကိုတနာတော်မူ၍ကိုယ်တော်၏တရားမြတ်ကြတော်မူသောလမ်းကိုပို့ဆောင်တော်မူပါနတ်ဆိုး၏ရင်ဆိုင်တိုက်ခိုက်ခြင်းမှကာကွယ်တော်မူပါ မိုက်ဒူဆေမြာကိုပြုလုပ်မိသူများအားလုံးကိုကယ်တော်မူပါကရောဤတနာရှင်ကုနာတော်ကိုထိုသူတို့ပေါ်သို့လွှမ်းခြုံစေတော်မူပါကျွန်တော်၏သခင်ကျွန်တော်၏ဖခင်ကျွန်တော်၏ယေရှုကရုဏာရှင်ယေရှုကရုဏာပေါင်းလို့ပြီးရင်ကိုရောအာယုံကြည်အားကိုးပါသည်ယေရှုမာရိယဆုဆေအားချစ်ပါ၏ဝိညာဉ်များကိုကယ်တင်တော်မူပါအာမင် ကရုဏာရှင်ယေရှုစေပြီအတူတကွာစေကြလျက်ကိုရောမြတ်မင်္ဂလာကိုတနာယီဘုပ္ပုကိုးကွယ်ကြရအောင်ခမီးတော်သားတော်တန်ရှင်သောဝိညာဉ်တော်ဤနာမတော်မြတ်၌အာမင်ကောင်းငင်ဘုံ၌ကျေးဇူးတော်ကိုကျေးဇူးပါကရုဏာမတော်အယုဒိလိမြတ်ခြင်းရှိပါစေသော နေစမပြလို့ရှတ်တော်ရာစာရုကိုကျွန်တော်တို့အိုင်းနေနိုင်ပင်ပေးသနာတော်မူပါကျွန်တော်တို့ကိုတိခိုက်ကျွန်တော်တို့အားကျွန်တော်တို့ခုနှစ်တကယ်သူကျွန်တော်၏ပြမြောက်လည်းခုနှစ်တော်မူပါနောက်ရှင်ချင်းရိုနိုင်ကျွန်တော်တို့ကိုပါဝင်ခြင်းမရှိစေပဲလျက်မကောင်းသူများနှင့်ကင်းလို့စေတော်မူပါအာမင်ဂုံကျေးဇူးတော်နှင့်ဤဆုံးတော်မူသောမာရိယသခင်မအောင်မင်္ဂလာရှိစေသတည်း ပြာဒကိလိကေမာနာချင်းတော်မူ၍မိမတော်ရင်ကေမာနာဒီမြတ်တော်မူသည်တခင်ပါ၏ဝါတော်၌ပရိသေရောင်တော်ယေရှုခရစ်မြတ်တော်မူသည်မြတ်စွာဘုရား၏မေတော်တန်ရှင်တော်မာရိယ၏ကုမာဆာ၏တေဂနိရင်ပြည့်စုံသူကျွန်တော်တို့ဘုရားဆွတောင်းတော်မူပါအာမင်အားလုံးစုံကိုတတ်နိုင်တော်မူထသောဘုမြေရတော်ဖန်ရှင်တော်မူထသောခမီးတော်ဘုရားကိုယုံကြည်လျက်ရှင်ရှိပါ၏ ခမည်းတော်၏တပါးတော်သားတော်ယေရှုခရစ်သူကျွန်တော်တို့သခင်သည်တန်ရှင်သောဝိညာဉ်တော်အဖြစ်ပရိသေရောင်၍ကညာမာရိယမှာပွားမြင်တော်မူသည်ပုံစံပိလာတုမြင့်တဲ့ဒုက္ခရှိရာတိတ်ခံတော်၍တကြင်၌တတ္ထသဖြင့်အသက်တော်ထွက်၍အလောင်းလုံးကိုသင်ချိုသည်အောင်ရရသူစင်ကြတော်မူ၍တကြင်၏တွင်သူတို့ဆုမရှင်မြတ်ထမြတ်တော်မူသည် ကောင်းကင်ဘုံသို့တက်တော်မူ၍အာလုံးစုံကိုတနိုင်တော်မူသောခမည်းတော်ဖရာလေးရမှာခြာရည်နေတော်မူသည်။ထိုမှရှင်သူတေသူတို့ကိုစင်စစ်ကြောတော်မူရန်ကြားလာတော်မူလိမ့်မည်။ဤကြောင့်ဆေလိုကိုယုံကြည်လျက်ချင်းရှိပါ၏။တန်ရှင်သောဝိညာဉ်တော်ဖရာ၎င်းတန်ရှင်သောကတိတေနော၎င်းသူတို့တို့များပေါင်းတို့သည်တလုံးတစ်ဝါးတွင်ဖြစ်၍အချင်းချင်းကြုတ်ကုသိုလ်ခံစားရကြောင်း အပြည့်သမ्याကိုလွတ်ချောင်းကိုခန္ဓာရှင်မြတ်ထာမြတ်မိချောင်းစင်ချရာတည်းရှိမိကြောင်းလို့ကိုယ်လေးယုံကြည်လျက်ချင်းရှိပါ၏အာမင်ကရုဏာရှင်ယေရှုစေပရီပထမထောက်ရှိဝရာချေကြည်ကွဲဝဲသောယေရှုရှင်သည်တေးစေဟုသောစီရင်ချက်ကိုခံယူတော်မူသည့်အကြောင်းစင်ချင်းထောက်ရှိကြစို့
โอทาวราพยาจโนยิปิมยานิโลกะตะคุโลยิปิมยาสัพพิภูยันด้วยโปรดไตรตารอยิสุชินมยาอิขันนารออตวยรอเตวิญญะรอนิพยาผิดตอโกกุโซสักกะอันันมาติจีกวยเวตอยิสุชินติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอยิสุชินติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอเยซูရှင်ติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอเยซูရှင်ติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอเยซูရှင်ติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอเยซูရှင်ติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอเยซูရှင်ติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอเยซูရှင်ติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอเยซูရှင်ติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาจีกวยเวตอเยซูရှင်ติเตเสหุตอสินเจกโกคันยูรอมุตออาภิญจโนรกุละกองโลกะตะคุโลงละกองตนารอมุบาขมีรอตารอตัณฑินรอวิญญินรออาพุ่งรอกุญรอสิบาสิสาวกพุ่งรอกุญรอสิติจายคุมาสายကဘာဆဆဲရှိပါစေ။ဘုသခင်ယေရှု။တပြောရိပြည်မြောက်ခွင့်လွတ်ကြုံပါ။တပြောရုကုငရဲ့သို့ရောက်စေတော်မူပါနှင့်။လူတကာတို့ကောင်းကင်ဘုံသို့ရောက်စေတော်မူပါ။ထို့တည်းဖြင့်ကရေသနာရှင်ကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိနှစ်ကြိမ်မြောက်ထောက်ရှုဝရချက်ကြည်ကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့။အိုထာဝရဘုရားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြေဖို့ရန်တွဲ။ရောဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်သက်ဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကပ်အနမ်းပါသည်။ခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်ုပ်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်ခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်ပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်ပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်ပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်မူပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်ပါခြေကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းကိုထမ်းတော်မူခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံး၎င်းတနာတော်ပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေသာသာဘုန်းတော်ကုန်တော်ရှိသည့်တိုင်းခမဆာ၍ကဘာဆက်ဆက်ရှိပါစေ။ဘုသခင်ယေရှု။ပြော်ရည်ပြမြောက်ခလုံးတော်ပါတပြော်ရုကုငရဲ့တို့ရောက်စေတော်မူပါနဲ့။ဒုတိယရုကုကောင်းကင်ဘုံတို့ရောက်စေတော်မူပါ။သူသဖြင့်ကရောဤတနာချင်းကုနာရုကုတောင်းတတော်သူတို့အားကောင်းကင်ဘုံတို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိသုံးကြိမ်မြောက်ထောက်ရှုဝရချက်ကြည်ကွဲပွေသောယေရှုရှင်သည်ခရစ်သူကားတိုင်းအောင်မြေပေါ်တွင်ပထမအကြိမ်လဲတော်မူသည့်အကြောင်းဆင်ခြင်ထောက်ရှုကြစို့
။အိုသာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ဖြည့်ဖို့ရန်တွင်ခရစ်သားရောယေရှုရှင်များ၏ခန္ဓာရောအသွေးရောသက်ဝိညာဉ်တော်နှင့်ပြာထတော်ကိုပူဇော်ဆက်ကအနမသည်ကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမခြင်းလဲတော်မူခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမခြင်းလဲတော်မူခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမခြင်းလဲတော်မူခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမခြင်းလဲတော်မူခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမခြင်းလဲတော်မူခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမခြင်းလဲတော်မူခြင်းအာဖြင့်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမခြင်းလဲတော်မူခြင်းအာဖြင့်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမခြင်းလဲတော်မူခြင်းအာဖြင့်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လဲတော်မူခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါကြေကွဲပွေသောယေရှုရှင်သည်ခရစ်သုကားတိုင်အောင်မြေပေါ်တွင်ပထမအကျင့်လဲတော်မူခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုန်တော်ရှိပါစေသောကဘုန်းတော်ကုန်တော်ရှိသည့်အချိန်ကုမာဆာ၏ကဘာဆက်ဆက်ရှိပါစေ။ဘုသခင်ယေရှု။ဘုရားရေပြည်မြောက်ခွင့်လွတ်ကြောင်းပါ။သူရရုံရဲ့သူရောက်စေတော်မူပါနဲ့။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ။သူချက်ဖြင့်ခရစ်သနာခြင်းကုနာရောကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပတိလေးချိန်မြောက်ထောက်ရှိပွေရာချဲကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံသည့်အကြောင်းဆင်ခြင်ထောက်ရှိကြစို့။အိုထာဝရဖျားကျွန်ုပ်၏ပြင်းများနှင့်လောကတစ်ခုလုံး၏ပြင်းများဆက်ပြေဖို့ရန်တွင်ခရစ်သားရောယေရှုရှင်များ၏ခန္ဓာရောသူ၏တော်သက်ဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနမသည်ကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်ကျွန်တော်ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါကြည်ကွဲပွေသောယေရှုရှင်သည်ကားတိုင်းလမ်းတွင်မေတော်နှင့်တွေ့ဆုံခြင်းအပြင်သူတို့ကို၎င်းလောကတစ်ခုလုံး၎င်းသနာတော်ပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေသောကဘုံတော်ကုန်တော်ရှိသည့်တိုင်ကုမာဆာ၍ကဘာဆက်ဆက်ရှိပါစေ။အိုသခင်ယေရှု။ဘုရားရေတရားခွင့်လွတ်တော်ဘာသူရောကုန်ရဲ့တို့ရောက်စေတော်မူပါနဲ့။လူတကာတို့ကောင်းကင်ဘုံတို့ရောက်စေတော်မူပါ။အထူးသဖြင့်ခရစ်တနာခြင်းကုနာရောကိုတောင်းတသောသူတို့အားကောင်းကင်ဘုံတို့ပူဆောင်တော်မူပါ။အာမင်။
Karunashin Yezu Sebri Ngaje Miao Tao Shi Wea Che, Che Gwe Bwe Do Yezu Shin Yi Krisu Garengu, Simbo Serini Umyu Daga Gu Yue Tanbi Di Jiang Sin Jin Tao Shi Wea Zu. O Tavra Pia, Chano Yi Bi Mia Ni Logar Kulo Yi Bi Mia Sabhi Bu Yan Dwe. Rai Daro Yezu Shin Mia Yi Kanaro, Atwe Ro Te Winyi Ro Ni. ยาจะเจ้ากูสอดเสกกันนั้นวันนี้เจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิว ดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอี คริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวา เจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีคริสต์กาแรงกูซิมมงเซรินีอูมิวดากากูยืดทั้งเบจีอาพิงฉันจะกลับกองโลกาคุโลกาตนารมวาขมิโรตาโรตันชินโนวิญญาณอาพงโนกงโนชิบาซีสาวกาพงโนกงโนชิติใจ คุมาสัยคุบาสเซชิบาสโอตะเคียนเยซูเยรูซาเล็มที่เหนียวคนจงบาทเปียรกุงเยตุยาสิรมุบาลีเด็กการุกังเมมุนตุยาสิรมุบาลจะเพียงกรอยตนาชิกนารกุตาวตาโตตรัวกังเมมุนตุปูสานมุบาอาเมน เจ้ากูเวดอเยซูชินอีเมียนาโรกูเวียนิกามาปวาพิณโตเปจินอาพิณฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีเมียนาโรกูเวียนิกามาปวาพิณโตเปจินอาพิณฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีเมียนาโรกูเวียนิกามาปวาพิณโตเปจินอาพิณฉันจะกลับกองโลกาคุโลกาตนารมวาเจ้ากูเวดอเยซูชินอีเมียนาโรกูเวียนิกามาปวาพิณโตเปจินอาพิณ
ခမီးတော်တားတော်တန်ရှင်းတော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ ကဘာဆဆယ်ရှိပါစေ။ဟောတခင်ယေရှု။ပြရိတ်တမြောက်ခွင့်တော်ဘာတပြရကုန်ရဲ့တို့ရောက်စေတော်မူပါနဲ့။လူတကားတို့ကောင်းကင်ဘုံတို့ရောက်စေတော်မူပါ။အကျယ်ပြည့်ကြွယ်တနာခြင်းကနာတော်ကိုတောင်းတတော်သူတို့ဟာကောင်းကင်ဘုံတို့ပူဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိခုနှစ်ကြိမ်မြောက်ထောက်ရှုဝေရာချေ ခြေကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယအကြိမ်လဲတော်မူသည့်အကြောင်းစင်ခြင်းထောက်ရှုကြဆို။အိုထာဝရဖျားကျွန်ုပ်၏ပညာနှင့်လောကတစ်ခုလုံး၏ပညာဆက်ဖြေဖို့ရန်အတွက်ခရစ်တော်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်တည်ဝင်ခြင်းလို့နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကပ်အနံပါသည်။ ခြေကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယအကြိမ်လဲတော်မူခြင်းအားဖြင့်ခြေကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယအကြိမ်လဲတော်မူခြင်းအားဖြင့် ခြေကွယ်ပွေသောယေရှုရှင်သည်ခရစ်သူကားတိုင်အောင်မြေပေါ်တွင်ဒုတိယအကြိမ်လဲတော်မူခြင်းအားဖြင့် ခမီးတော်တားတော်တန်ရှင်းတော်ဝိညာဉ်တော်အားဖုံးတော်ကုန်တော်ရှိပါစေ။သောကဘုံတော်ကုန်တော်ရှိသည့်တိုင်ဖွာဆာ၍ကဘာဆက်ဆက်ရှိပါစေ။ဟောတခင်ယေရှု။ပြရိတ်တမြောက်ခွင့်တော်ဘာတပြရကုန်ရဲ့တို့ရောက်စေတော်မူပါနဲ့။လူတကာတို့ကောင်းကင်ဘုံတို့ရောက်စေတော်မူပါ။ ခြေကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအားဖြင့်ခြေကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအားဖြင့်ခြေကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအားဖြင့်ခြေကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအားဖြင့်ခြေကွယ်ပွေသောယေရှုရှင်သည်ဂျေရုဆလင်မြို
ကျေးဇူးတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ဦးဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိစေခြင်းမြောက်ထောက်ရှုဝရခြင်းကျေးကွယ်ပွေတော်ယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်ကျေးဇူးတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ဦးဆောင်တော်မူပါ
ကျေကွယ်ပွေတော်ယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်၏ဝိယုံတော်ကိုချွတ်ခွာခံယူတော်မူခြင်းအပြင်ကျေကွယ်ပွေတော်ယေရှုရှင်၏
ဆက်ရှိပါစေ။ဘုသခင်ယေရှုကျေရွေးခြင်းများဝင်ကြောပါကျေရွေးကုန်ရဲ့သူရောက်စေတော်မူပါနဲ့လူတကာတို့ကောင်းကင်ဘုံသို့ရောက်စေတော်မူပါသူတို့ဖြင့်ကိုယ်တနာခြင်းကုနာရာကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ဆောင်းတော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိစတ်တကြိမ်မြောက်ထောက်ရှုပါရခြင်း ကျေကွယ်ပွေသောယေရှုရှင်၏ခြေဘဝလက်ဘဝတို့တွင်ကြီးသောတန်ဖိုးဖြင့်လောကကတိုင်၌ရိုက်နှင့်ခံယူတော်မူခြင်းအပြင်ကျေကွယ်ပွေသောယေရှုရှင်သည်လောကကတိုင်ပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျေကွယ်ပွေသောယေရှုရှင်သည်လောကကတိုင်ပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျေကွယ်ပွေသောယေရှုရှင်သည်လောကကတိုင်ပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျေကွယ်ပွေသော
ကောင်းကင်ဘုံသို့ရောက်စေတော်မူပါသူသည်ဖြင့်ကရိုင်းသနာရှင်ကုနာတော်ကိုတောင်းတသောသူတို့အားကောင်းကင်ဘုံသို့ဦးဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပတိတဆက်သုံးခြင်းမြောက်ထောက်ရှိဝေရခြင်းခြေကွယ်ဝဲတော်ယေရှုရှင်အလောင်းတော်ကိုမေတော်ရင်ခွင်တွင်ပွေဖက်ထားစေတော်မူသည့်အကြောင်းဆင်ခြင်ထောက်ရှိကြစို့ ထာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ပြေဖို့ရန်အတွက်ပရိသတ်ရောယေရှုရှင်မြတ်၏ခန္ဓာတော်သွေးတော်တဝိညာဉ်တော်နှင့်ဖျားကျွတ်ဖို့ပူဇော်ဆက်ကပ်အနမ်းပါသည်ခြေကွယ်ပွေတော်ယေရှုရှင်၏အလောင်းတော်ကိုမယ်တော်ရင်ခွင်တွင်ပွေဖက်ထားစေတော်မူခြင်းအပြင် ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွယ်ပွေတော်ယေရှုရှင်၏အလောင်းတော်ကိုမယ်တော်ရင်ခွင်တွင်ပွေဖက်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွယ်ပွေတော်ယေရှုရှင်၏အလောင်းတော်ကိုမယ်တော်ရင်ခွင်တွင်ပွေဖက်ထားစေတော်မူခြင်းအပြင် ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွယ်ပွေတော်ယေရှုရှင်၏အလောင်းတော်ကိုမယ်တော်ရင်ခွင်တွင်ပွေဖက်ထားစေတော်မူခြင်းအပြင် ကျွန်တော်တို့ကလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွယ်ပွေတော်ယေရှုရှင်၏အလောင်းတော်ကိုမယ်တော်ရင်ခွင်တွင်ပွေဖက်ထားစေတော်မူခြင်းအပြင် ကောင်းကင်ဘုံသို့ဦးဆောင်တော်မူပါအာမင် ကရုဏာရှင်ယေရှု စိတ်ပတိ တဆယ့်၄ခြင်းမြောက်ထောက်ရှိဝေရခြင်းခြေကွယ်ပွေတော်ယေရှုရှင်၏အလောင်းတော်ကိုသင်းကြိုတော်မူသည့်အကြောင်းဆင်ခြင်းထောက်ရှိကြစို့။အိုထာဝရဖျားကျွန်ုပ်၏ပြည်များနှင့်လောကတစ်ခုလုံး၏ပြည်များဆက်ပြေဖို့ရန်အတွက်ပရောဟိသရောယေရှုရှင်မြတ်၏ခန္ဓာတော်သွေးတော်
เจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิงเจ้าเจ้าก็ละกองโลกาตุคุโลกาตนารมวาเจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิงเจ้าเจ้าก็ละกองโลกาตุคุโลกาตนารมวาเจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิง เจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิงเจ้าเจ้าก็ละกองโลกาตุคุโลกาตนารมวาเจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิงเจ้าเจ้าก็ละกองโลกาตุคุโลกาตนารมวาเจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิงเจ้าเจ้าก็ละกองโลกาตุคุโลกาตนารมวาเจ้าเวทย์ เจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิงเจ้าเจ้าก็ละกองโลกาตุคุโลกาตนารมวาเจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิงเจ้าเจ้าก็ละกองโลกาตุคุโลกาตนารมวาเจ้าเวทย์ดอเยซูสิงห์อลาวนอกูติงจูดอมุจินอาพิงเจ้าเจ้าก็ละกองโลกาตุคุโลกาตนารมวาขมิโรตาโรตันสินโนวิญญาณอาภูนอกุโนชิบาสิ สาวกบุญนกุณฑ์ชิดใจคุมาสายุกบาสเสสชิวาสีโอตะคินเยซูเทียร์ไอจิมยาวคุณจอมบาทเทียร์โรกงเยตุยาวสิรมุบานีดูดารุกังเกมุนตุยาวสิรมุบาทชุดเพียงกรอยดนาชิงรุนารกุณจาวดาโตตุรวากังยมุนตุปุสานมุบาอามี เมียยาญาติเจ้าผู้ช่วยชินเนตเขมานรกตุจินรุสุบันตังจาวาติจินรุชินเนเชียพิโดตเขมาตนาตโตเมสิโยโกจินรุสิโดเลลรมวาชนะตนาจินจิงเกสงเมชินเตมุนิญญะจินติลานิปิสงนอมโตกัญญามาริยา อิสยาธนามาลุญญาโตคาตะเคมายวะรณัยเสรอมิโตอัจฉุลมุญญาโตตารอเยซูโกจินรออาปยารอมุวาอาเมน
Karunashin Yezu. Chanoti Kurayam Chiyako Vadi. Karunashin Yezu. Chanoti Kurayam Chiyako Vadi. Karunashin Yezu. Chanoti Kurayam Chiyako Vadi. Yahanama Postina. Chanoroka Sutang Piromba. Yahanama Postina. Chanoroka Sutang Piromba. Yahanama Postina. Chanoroka Sutang Piromba. Yendachin Mero. Chanoka Yendachingo Piromba. ငြိမ့်တဲ့ချင်းမေတော့ကျွန်တော်ငြိမ့်တဲ့ချင်းကိုပေးတော်မူပါငြိမ့်တဲ့ချင်းမေတော့ကျွန်တော်ငြိမ့်တဲ့ချင်းကိုပေးတော်မူပါအချိန်နှင်းငယ်လောက်ပြီးပြီးတော့ကုရမြတ်မင်္ဂလာနဲ့အတူစကားပြောရအောင် Karunashin Yezu Litani, Phaya Thakin A Chit Chin Di Pan Mwin Phit Di,
Tanajin Karuna di Adipi, Tandia Shidu Mia, Isinjin Mumiago, Pashu Yayu, Yongji Ago Mumia, Pibazi, Kamido Piai, Yunoma, Yopedo Mudo, Karuna Shin Yizu, Piai, Yunji Ago Badi, Piai, the King, Jimia Song, Gono, Pido Mudo, Karuna Shin Yizu, Nale and Kakayu, Nenea, Pido Mudo, Karuna Shin Yizu, Pogo Doma, the two Piai, Nenea, Ma, Yusido Mudo, Sanye, I know, Karuna Shin Yizu, Gong in the Mani, Ludamia. ญาญญ์ซ้ําเพิ่นไม่นายတော့กรุณาရှင်เยซูกรุณาကိုယုံကြည်အားကိုးပါသည်ဘဝတက်တာရှင်တန်ခြင်းနေ့ပျော်ရှင်ခြင်းများပေါ်ထွန်းရာกรุณาရှင်เยซูกรุณาကိုယုံကြည်အားကိုးပါသည်ကောင်းငင်ဘုံထဲတာလုံးတော်မူသောกรุณาရှင်เยซูกรุณาကိုယုံကြည်အားကိုးပါသည်တခုလက္ခဏာများနေ့အံ့ဖွယ်ရာများဤအရင်မြင့်ဖြစ်တော်မူသောกรุณาရှင်เยซู ကိုယ်ရောကိုယုံကြည်အားကိုးပါသည်ယေရှုသခင်၏ပွင့်နေတော်မူသောနှလုံးသားတန်ရာတော်မှာယူစည်းကြတော်မူသောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့နှင့်အထူးသဖြင့်အပြစ်သည်များအတွက်ယေရှုသခင်၏နှလုံးတော်ထဲတွင်သိမ်းထားတော်မူသောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်နိုင်ရှင်တိုင်းတာ၍မရနိုင်ကိုယ်ရောမြတ်ဆက်ကရမ ကိုယ်ရောကိုယုံကြည်အားကိုးပါသည်တန်ရှင်သောသင်းတော်တည်ထောင်ရာ၌ထင်းကွက်တော်မူသောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်တန်ရှင်သောစေကျော်ခြင်းစက္ကရမင်တူတွင်ကျင်းဝတ်တော်မူသောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်ယေရှုသခင်အားဖြင့်ကျွန်ုပ်တို့အားဖြောင့်မတ်ရာကိုဖြစ်ပေါ်စေတော်မူသောကရုဏာရှင်ယေရှု ကိုယ်ရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့ဘဝတသက်တာလုံးအဖို့ပြုနေရမည်ကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့အားအမြဲမပြတ်ထာဝရအသက်ချမ်းသာကိုပေးတော်မူသောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့၏သက်တာချိန်တိုင်းတွင်အဖို့ပြုနေရမည်ကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်ကထံသော ပြည့်တယ်များအပြောင်းလဲစေတော်မူသောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်။ကောင်းငင်တမန်များကိုအာသင့်စေ၍သူတော်စင်များအဖြစ်ရှာမရနိုင်သောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်။ဖျားသခင်အံ့မွေရာအလုံးနှင့်တူနှံ၍မရသောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါသည်။ကျွန်ုပ်တို့၏ရှင်လန်းခြင်းဝမ်းမြောက်ခြင်းအစာပြုရာဖြစ်တော်မူသောကရုဏာရှင်ယေရှုကိုယ်ရောကိုယုံကြည်အားကိုးပါ
ကိုယ်ပါသည်ဆုတောင်းကြစို့သာဝရအဖဖျားသခင်ကရုဏာတော်သည်ဆုံးရှိပါသနာကျင်တဲ့ခြင်းဒီလေမကုန်မခန့်နိုင်ပါကျွန်တော်တို့အားလုံးကိုလွှမ်းမိုးမြှုပ်နှံထားတော်မူသောကရုဏာရှင်ယေရှုကိုယ်ပါသည်ကြောက်လန့်တုန်လှုပ်ခြင်းများကြားတွင်နှလုံးသားများကိုစိတ်ချယုံကြည်ခြင်းငြိမ်သက်ခြင်းဖြစ်စေတော်မူသောကရုဏာရှင်ယေရှုကိုယ်ပါသည်ဖြူစင်တန်ရှင်သူများ၏ဝမ်းမြောက်ခြင်းပီတိဖြစ်ခြင်းကိုဖြစ်စေတော
Alam
Shin the candy, did them, yai, chum yato, mion lichin, pitom, wadi. Amen. Jesus, shin the lono, tan, sudam yida. Allo, tan, shin, yin, tom, yu, jesu, bong, yu, la, sa, sa, tom, do, jesus, shin, lono. ကိုယ်တော်ကိုကျွန်တော်ရှိခိုးကိုယ်ွယ်ပါသည်ကိုယ်တော်ကိုကျွန်တော်ချစ်မြတ်လိုပါသည်ကျွန်တော်၏ပြညာအတွက်ထပ်တန်သောဝိနည်းခြင်းဖြင့်ကျွန်တော်၏ထိုက်တန်သောနှလုံးသားကိုကိုရောအာနံပူဇော်ပါသည်ကျွန်တော်ကိုယ်လေးချစေတော်မူပါစိတ်ရှိစေတော်မူပါစင်ကြယ်စေတော်မူပါကိုရောဤလိုတော်ကိုလုံးလုံးလျားလျားနာခံစေတော်မူပါကောင်းမြတ်တော်မူလာသောယေရှုကျွန်တော်ကိုကိုရောနိုင်ကြပါ ကိုယ်တော်ကြွလာသောအသက်ရှင်နေထိုင်ရန်ကြည်စုရကိုပြီးတော်မူပါအန္တရာယ်များလျှောက်ကျွန်တို့ကိုကာကွယ်တော်မူပါဒုက္ခဝေဒနာများနှင့်ကြုံရသောကျွန်တို့အားနှစ်သက်တော်မူပါကျွန်တို့ခန္ဓာကိုယ်ကိုကြမ်းမှချင်းသနာတော်မူ၍စာဝတ်နေရတဲ့အတွက်ချက်များကိုညီမဆာတော်မူပါကျွန်တို့ဆောင်ရွက်နေရတဲ့ကိုရောရှင်ကောင်းကြီးပြီးတော်မူ၍ ကောင်းသောတည်ခြင်းဖြင့်တည်နိုင်ရန်ကြီးစုတော်ကိုပေးသနာတော်မူပါအာမင်ဟိုယေရှုဤရှင်နှလုံးတော်ကျွန်တော်သနာတော်မူပါဟိုယေရှုဤရှင်နှလုံးတော်ကျွန်တော်သနာတော်မူပါဟိုယေရှုဤရှင်နှလုံးတော်ကျွန်တော်သနာတော်မူပါယခုကိုရောမြတ်ကောင်းကြီးမင်္ဂလာအတူတကွာခံယူကြမှာဖြစ်ပါတယ်ဝမြတ်သောစကရမန့်ကြီးကို ကောင်းကြီးမင်္ဂလာရှိပါစေတော်ကိုရောရေဖုန်ထိုင်လာတော်အသွေးတော်
ကောင်းစီမင်္ဂလာရှိပါစေတော်အာမင်ကုဆောင်တကြပို့အပ်တည်မြတ်တာမြတ်ရှင်ကမိတော်ရှင်ကျွန်တော်၌ဆောင်းတော်တကြကျွန်တော်အနေနဲ့မပြတ်ဆုံးမသွန်သင်ကြည်ရှုဆောင်မတော်များကိုပြုတော်မူပါအာမင်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်၏နာမတော်မြတ်၌အာမင် Turn on to go down.